อ๋อโอเคมาเช่นจม่าတော့ Asia Aurora Company ဒီ Sale Company ပေါ့เนาะအဲ Director မဆုစုမင်းပဲဖြစ်ပါရဲ့ရှင်အော်ဒီနေ့ကတော့ပေါ့เนาะကျမတို့ဒီ Asia Aurora Company Sale မိတ်ဆက်ပွဲလေးကိုဒီ Novo Team မှာလုပ်တယ်ပေါ့เนาะအာလောကရဲ့အကြောင်းကဒီ Sale Company ကိုညီမတို့ကမိတ်ဆက်ချင်တာပေါ့เนาะအဓိကကတော့ Sale Company မိတ်ဆက်တယ်ဆိုတာကလည်းဒီအာ Sale ပစ္စည်းတွေဆိုတာလူတိုင်းပေါ့နော်အခြေခံဒီဘဝမှာအကုန်လုံးအတွက်အသုံးလိုတဲ့တကယ်အရေးကြီးတဲ့ပစ္စည်းတွေပဲပေါ့အဲပစ္စည်းတွေကိုညီမတို့က quality ကောင်းကောင်းနောက်ပြီးတော့လို့ရှင်ဈေးတသက်တသာနဲ့ဒီကျမကြီးဝန်ထမ်းတွေရောအလုံးညီမနိုင်ငံတစ်ဝန်းလုံးမှာရှိရဲဆေးရုံဆေးခန်းနေကျမကြီးဝန်ထမ်းတွေဈေးကူတော်မှခံယူနေတဲ့သူတွေအလုံးအတွက်တကယ်ကိုဘယ်လိုပြောရမလဲ quality ကောင်းတဲ့ပစ္စည်းကိုဈေးတသက်တသာသုံးစေခြင်းနဲ့ရည်ရွယ်ချက်နဲ့ဒီ company လေးကိုစတင်တည်ထောင်ပြခဲ့ပေါ့နော်အာညီမတို့ Asia Flower Mall မြန်မာ Company Limited ရဲ့ Director တဦးအနေနဲ့တာဝန်ယူထားပါတယ်။ညီမတို့ Company ကတော့အခုလက်ရှိမှာတော့ပန်းတွေအပင်တွေနဲ့ပန်းနဲ့ဆက်ဆက်တဲ့ accessory ပစ္စည်းလေးတွေကိုညီမတို့တွင်းပေးနေရတယ်။ရောင်းချပေးနေပါတယ်ဟုတ်။အော်ဟုတ်တယ်ရှင်ဟုတ်တရုတ်ကနေလာတဲ့ပန်းအစိုးပန်း6အကုန်လုံးပေါ့နော်ရှင်ဟုတ်။အဲအမျိုးအစားထဲမှာဆိုလို့ရှိရင်တော့ညီမတို့ဖျားပန်းထိုးဖို့အတွက်ဆိုလီလီကာနေရှင်ပေပန်းပေါ့နော်အဲ့ဒါပြီးတော့ခါကျော်ဒီအလှပန်းတွေအတွက်ဆိုလို့ရှိရင်တော့အလှပန်းမှာအသုံးများတဲ့နှင်းစီတွေတူလစ်တွေအဲ့လိုမျိုးအလှပန်းမျိုးစုံပေါ့နော်အမျိုးအစားပေါင်းဆိုလို့ရှိရင်15မျိုးလောက်ရှိပါမယ်ရှင်ကိုပန်းကဟုတ်ဒီဟာဆိုဒါညီမတို့တောက်ကြနေတော့ငါတွင်းလာခဲ့တယ်ဒါညီမတို့တေးုပ်ပြန်ရင်ထိုက်ရိုက်တွင်းလာပေါ့နော်လေရင်နဲ့တွင်းလာခဲ့တဲ့လီလီပန်းလေးပါရှင်အခုပွဲမှာလက်ဆောင်ပေးဖို့တော့ပေါ့နော်อ๋อบากว่าเลยสอหอหอดิญาติมาแล้วอะคูลีๆไส้เด้บ่เนาะดาเน่บากว่าเลยสอหอตู้เยโยดันบ่เนาะโยดันอ่ะจ้ะญาติเยโยดันอ่ะတော့เนเน่ปู่ตีเด้ดิอ่ะโยดันปู่ตึกเด้บ่เนาะพี่อ่ะอยั่วอะป้ายบ่เนาะอยั่วอยั่วก็ดีมาอยั่วปู่ม้ายเด้ปู่จี้เด้อภูปู่จี้เด้บ่เนาะญาติมาจ้ะไส้เด้หาแล้วอะคูสุรุษิอิงแท้อันหมายล่ะบาเด้ดาเม้โหตยุบีเยป้ายอ่ะတော့ดีมาปู่พี่มาอถาขันเด้บ่เนาะคัสโตเมอร์ดิเยดิဟုတ်ပါပေါ့ညီမတို့ပြန်ပေးတဲ့ feedback အရဆိုလို့ရှင်တရုတ်ပန်းကညီမတို့လီလီဆိုလို့ရှင်10ရက်ကနေ15ရက်လောက်ထိကိုဖျားပန်းအထိုးခံနေရှင်ဟုတ်အော်ဒီဥစ္စာကတော့ညီမဟုတ်ကဲ့ဒါကတော့ဒါပွဲမှာလက်ဆောင်ပေးဖို့အတွက်ညီမတို့တီတန့်ကိုတွင်းလာတာနှစ်ထပ်လီလီပါရှင်ဟုတ်ကဲ့ဟုတ်အာဒီလီလီပန်းကညီမတို့တွင်းဒါလေးနဲ့တွင်းလာတာညီမတို့ဒီ Asia Flower Mall အနေနဲ့ကတတန်းသိမ့်မရှိသေးပါဘူးဒါပေမဲ့ဒီလီလီပန်းတရုတ်လီလီပန်းကိုမြန်မာပြည်ကိုတွင်းလာတာကဟိုးလွန်ခဲ့တော့ဟုတ်လွန်ခဲ့တော့2003လောက်ကလေးကသူတို့တွင်းလာကြပါတော့မြန်မာပြည်မှာဆိုဖျားပန်းထိုးဖို့ဆိုလီလီပန်းကိုအရင်ကအရန်ကိုကြိုက်ခဲ့ကြတာပေါ့နော်ဈေးနှုန်းကတော့ဒါငွေလဲနှုန်းအပြောင်းလဲတွေကြောင်းမလို့ပေါ့နော်အခုမှတော့ငွေလဲနှုန်းအကြောင်းမလို့သူ4000ခွဲလောက်ထိတော့ပေါက်ဈေးရှိပါတယ်ရှင်အခုလက်ရှိမှာလေးဟုတ်ညီမတို့ကတော့အခုလက်ရှိမှာဟိုပါပေါ့နော်ညီမတို့ရဲ့ဒီကိုယ်စားလှယ်တွေကိုညီမတို့ကcartoon box လိုက်ပေါ့နော်ညီမတို့ကလကားဖြန့်ပေးတယ်အဲ့ပြတကယ်လို့အမားတို့စီကနေပြောလို့ရှင်နေဆိုလို့ရှင်ညီမတို့ရဲ့ page မှာတစီကနေစပြီးတော့မှ order တင်လို့ရပါတယ်ဟုတ် page ရဲ့ညီမတို့ facebook လား facebook မှာလည်းပဲ Asia Flower Mall မြန်မာဆိုပြီးတော့ page ရှိပါတယ်ဟုတ်ကဲ့ဟုတ်အခုက facebook ကကြော်လည်းအခုတလော VPN ခံရတာတွေဘာတွေနဲ့ဆိုတော့ line မကောင်းတာတွေဘာတွေဖြစ်နိုင်တဲ့အတွက်ကြောင့်မလို့ပေါ့နော်ပြီးတော့ messenger မှာစာပို့ထားရဲဆိုလဲချက်ချင်းအကြောင်းပြန်နိုင်တာမျိုးရှိချင်မှရှိကောင်းမယ်အဲ့လို့ဆိုတော့ website ကိုအသုံးပြုပြီးတော့လည်းပဲညီမတို့ order တင်လို့ရပါတယ်ဟုတ်အော်ဟုတ်ကဲ့ပါရှင်ဟုတ်ပန်းနဲ့ပတ်သက်ပြီးတော့ညီမတို့ဒီပန်းนี่အပြင်ပေါ့เนาะတခြားပန်းအချောက်တွေပေါ့เนาะဆန္ဒလို့ညီမပြခဲ့တယ်လို့မျိုးတပူလေးတွေနဲ့လက်ဆောင်ပေးလို့လှတယ်ပန်းအချောက်လေးတွေအဲ့ဒီပန်းလေးတွေဆိုလို့ရှိရင်တစ်နှစ်ကျော်ဒီအထားခံတယ်လက်ဆောင်ပေးလို့လည်းအရန်လှတယ်အဲ့လိုပန်းလေးတွေလည်းပဲညီမတို့ဟိုကနေတွင်းထားပေးရတယ်ရှိပါတယ်အဲ့ဒါအပြင်ညီမတို့အိမ်ထဲမှာထားတဲ့ indoor plant လေးတွေပြီးတော့အပြင်မှာထားမဲ့အပင်ကြီးတွေပေါ့เนาะအဲ့ဒါတွေကိုလည်းပဲရရှိနိုင်ပါတယ်ရှင်ဟုတ်ညီမပြီမားကျော်အကူညီမတို့အခုညီမပြီမားသုံးဟိုညီမပြီကနေထွက်တဲ့ပန်းတွေမှာဆိုဥမာအကူရေတစ္ဆက်ပန်းဒါမှမဟုတ်ကဏ္ဍမှာအာဒါမှမဟုတ်ရှင်တစင်ပန်းပေါ့နော်အဲ့ဒီမှာဆိုညီမတီးတလောက်ကတစင်ပန်းကတော့တော်တော်အထားခံနေတယ်မှာပါတယ်ကျန်တဲ့ပန်းတွေကကျတော့ဘလောက်2ရက်3ရက်လောက်နဲ့ဆိုရည်တွေကနံလာမယ်ညိုးသွားမှမျိုးရှိမယ်ဒီပန်းတွေမှာကျတော့2ရက်ဟို10ရက်ကနေ15ရက်ထိအထားခံနေတဲ့အတွက်ကြောင့်မလို့ပြီးတော့အနံ့လည်းအရန်မွေးတယ်ညီမတို့ဒီဟိုတစ္ဆက်ပန်းတို့ကဏ္ဍမှာလို့ဆိုအနံ့မရှိဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဒါသူ့ရဲ့ဆွဲဆောင်မှုတစ်ခုပေါ့နော်ပန်းကိုချစ်တဲ့သူတွေပြီးတော့တရုတ်ပန်းကိုပေါ့နော်အမြင်အားပေးတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်အခုချိန်စွာဒါလူတိုင်းသူလိုကိုလိုအရင်လိုမျိုးမဟုတ်ဘူးခက်ခဲနေတဲ့အချိန်မှာတော့မှဒီလီလီပန်းမှလီလီပန်းဝယ်ယူအပေးနေကြတဲ့ customer တဦးတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်အဲ့နောက်ပြီးတော့လည်းပန်းတွေကိုဆက်ပြီးတော့ချက်ပေးပါဟုတ်ကဲ့ပါရှင်